ကျွန်တော်ရဲ့နေစာပေးမဲ့အနီမဲကတော့တီမိုဆီလီယာစီစဉ်3ရဲ့အပီဆိုဒ်4ပဲဖြစ်ပါတယ်။အပီဆိုဒ်4ရဲ့အစမှာတော့တိုကီဒိုကကိုတက်စုကိုတီမိုရဲ့လက်ကနေကယ်တင်လိုက်ပြီးမင်းဒီမှာရှိနေရင်ငါတို့နောက်ဆက်ဖြစ်တယ်လို့ပြောလိုက်ကကိုတက်စုကိုပြေးခိုင်းလိုက်တယ်။အဲနောက်မှာတိုကီဒိုကတီမိုရဲ့ကောင်းကိုဖြတ်လိုက်ပြီးအချိန်လေးကိုကြည့်နေခဲ့ကတီမိုကမသေးဘဲနဲ့ခေါင်းပြန်ထွက်
ကိုတောင်းမှန်ခဲ့တယ်။တိုကီတိုနဲ့ထားပါတော့လို့ပြောပြီးတန်ဂျီရိုတို့စီကိုသွားဖို့လှုပ်တော့ကိုတက်စုကတန်ဂျီရိုအတွက်ထားပြင်ပေးနေတယ်။ဟာကာနဲစုကအန်အရှိနေတာကြောင့်ဟာကာနဲစုကိုကယ်တင်ပေးဖို့တိုကီတိုကိုတောင်းမှန်တယ်။တိုကီတိုကဒီမိုနီရှန်ကနေရွာကိုကယ်ဖို့လုပ်နေတာကြောင့်ကိုတက်စုကူညီတော့နာကိုငြင်းပယ်ဖို့လုပ်ပေမဲ့သူတန်ရရာတော့ကခါရပြောခဲ့တဲ့စကားတွေကိုသတိရသွားပြီးဟာကာနဲ
ဒီမိုနီကကိုဘွားရမြားလီစွန်အားကနေသွားကသူတို့ရဲ့ရှာကစားကိုဖျက်ဆီးရမှာကိုတီးသွားခဲ့တယ်အဲ့ဒါကြောင့်ကိုဘွားအသေးလေးရဲ့ရှာတွေကိုဒါနဲ့ထုတ်ကဖျက်ဆီးလိုက်ပြီးဥရိုကီရောက်လာတော့တန်ဂျီရိုလည်းသူ့ရဲ့ဒါနဲ့ပြန်ခုခံ ဒါပေမဲ့ဒီမွန်ကစိန်ကိုယ်တော်ခွဲနိုင်တဲ့ငါးလက်သေးတွေကိုမြကြီးစံလို့ပြောပြီးတန်ဂျီရိုကိုသူ့ရဲ့လက်သေးတွေနဲ့ကုတ်နေခဲ့ကတန်ဂျီရိုလည်းသူ့ရဲ့တော်လေးထွက်နေခဲ့တယ်သူကဆက်ပြီးဒါသမားတွေရဲ့သွေးရောင်ကိုပုံများအောင်လုပ်မယ်လို့ပြောလိုက်ကစရိုက်ကုတ်နေတော့တန်ဂျီရိုကမင်းရောပဲလို့ပြောရင်ဒီမွန်ရဲ့ခေါင်းကိုပိုင်းလိုက်တယ်ဒီမွန်ရဲ့ခေါင်းကချက်ချင်းပဲပြန်ဆက်သွ
င်ပြီးတန်ချီရိုကိုဆက်တိုက်နေခဲ့တယ်။တန်ချီရိုလည်းနဲဆုကိုရိုစီကိုတွားချင်နေတာကြောင့်အခက်တွေ့နေခဲ့တယ်။အမတန်ချီရိုလည်းဘလို့လောက်ရမလဲဆိုတာကိုစဉ်းစားနေခဲ့ပြီးအကြံရသွားကနဲဆုကိုရိုစီကိုစပြေးတယ်။ဒီမွန်ကတန်ချီရိုကိုနောက်ကနေလိုက်ချတော့တန်ချီရိုကရှောင်လိုက်ပြီးဒီမွန်ကိုဓာတ်နဲ့ထိုးကနဲဆုကိုရိုစီဥရိုကီကိုစီးပြီးလာခဲ့တယ်။တပတ်မှာတော့နဲဆုကိုခါရာခုကချုပ်ထားခဲ့ပြီးအိုက်ဆက်ဆုကတော့ခန်ညာကိုလှမ်းနဲ့ထိုးထားခဲ့တယ်။ဒါပေမဲ့ခန်ညာကမသေးပဲဒီမွန်ကိုတနက်နဲ့ပြန်ပစ်ပြီးဒီမွန်ကခေါင်းပြတ်သွားခဲ့ကသူ့ရဲ့လှမ်းကိုပြန်ထုတ်လိုက်တယ်။ဆက်ခီတိုကတော့ဘာလို့ခေါင်းပြတ်ခန့်နေတာလဲကွမြန်မြန်ဆုံးတက်လိုက်တော့လို့ပြောလိုက်ပြီးအိုက်ဆက်ဆုကလည်းငါသိတယ်ရှာမရှိနဲ့လို့ပြန်ပြောလိုက်ကခန်ညာကိုလှမ်းနဲ့ခုတ်လိုက်တယ်။ဒါပေမဲ့ခန်ညာကရှောင်လိုက်ပြီးဒီမွန်ရဲ့နောက်ကနေခေါင်းကိုဖြတ်ဖို့လှုပ်တော့ဆက်ခီတိုကခန်ညာကိုတားလိုက်တယ်။ဒါပေမဲ့ခန်ညာကဆက်ခီတိုကိုတနက်နဲ့ပြန်ပြစ်လိုက်ပြီးဒီမွန်လည်းသူတို့ဒီလိုလှုပ်နေတာတော့ခန်ညာကမသေးသေးတာကြောင့်အံ့ဩနေခဲ့ကအိုက်ဆက်ဆုလည်းခန်ညာကိုရိုက်ထုတ်လိုက်တယ်။အဲ့မှာနဲဆုကိုကိုချုပ်ထားတဲ့ခါရာခုလည်းခန်ညာကပုံပြီးစိတ်ဝင်စားဖို့ကောင်းတယ်လို့ပြောပြီးနဲဆုကိုကို6ထောင်နဲ့ကန်ကအဆုံးသတ်ဖို့လှုပ်တော့နဲဆုကိုက6ထောင်နဲ့ပြန်ကန်ပြလိုက်ပြီးသူမရဲ့သွေးမိတ်ဆာအစွမ်းကိုတုံးကဒီမွန်ကိုမြှို့လိုက်တယ်။အဲနောက်မှာဒီမွန်ရဲ့ကြက်တံကိုလှုပ်လိုက်ပြီးခတ်လိုက်တာကြောင့်ဒီမွန်လည်းဝေးကိုလွတ်ထွက်သွားခဲ့ကနဲဆုကိုကနောက်တစ်ကောင်ကိုပါခတ်ဖို့လှုပ်တော့ဆက်ခီတိုကသူ့ရဲ့တောင်ဝေးနဲ့တားလိုက်ပြီးနဲဆုကိုရဲ့လက်ပင်ကိုဒုံးနဲ့ထိုးကနဲဆုတွေနဲ့လှုပ်လို့မရအောင်တားလိုက်တယ်။အဲဆက်မှာတန်ဂျီရိုကငှက်ကိုစီးပြီးအခန်းထဲကိုဖြတ်ဝင်လာခဲ့ကနဲဆုကိုကိုကယ်ဖို့လှုပ်တော့ဒီမွန်ကသူ့ရဲ့ဒုံးနဲ့တန်ချီရိုကိုလှမ်းထိုးလိုက်ပြီးတန်ချီရိုလက်ရှောင်လိုက်ကသူဖြတ်ထားတဲ့ဥရိုကီရဲ့ခြေထောက်နဲ့လက်စကိုတားလိုက်တယ်။အဲနောက်မှာဒီမွန်ရဲ့ရှာကိုပိုင်းလိုက်ပြီးဒီမွန်ကရက်နေတော့နဲဆုကိုကိုလွတ်အောင်လုပ်ပေးနေခဲ့ကအဲမှာဒီမွန်ကပြန်လှုပ်လို့ရသွားပြီးတန်ချီရိုကိုဒုံးနဲ့လှမ်းထိုးတယ်။ဒါပေမဲ့နဲဆုကိုကဝင်တားလိုက်ပြီးဒီမွန်ကိုသွေးမိတ်ဆာဆွမ်းသုံးနေတော့အနောက်ကနေခါရာခုကရောက်လာကတန်ချီရိုတို့ကိုရက်တောင်နဲ့ခတ်ချလိုက်တယ်။အဲဒါကြောင့်တန်ချီရိုတို့လည်းလင်းနဲ့အဖိခံလိုက်ရပြီးကျမ်းမြစ်မှာပေါက်သွားကအောက်ကိုကျသွားခဲ့တယ်။ကျွမ်းရဲကိုကြောက်တော့ဒီမွန်နေဝင်လာခဲ့ပြီးဂါလုတ်သားတွေကလည်းပြန်လည်းခုခံနေခဲ့ပေမဲ့မထီရောက်ခဲ့ဘူးဒါပေမဲ့တစ်ဖက်မှာတော့လက်ဖာရှီယာမစ်ဆူရီကကျွမ်းသားတွေကိုကက်တင်ဘူးတအမြန်ပြေးလာနေခဲ့တယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်